ယူစင်တော်ခရစ်မတ်နင်းငွေမုံတဖွဲဖွဲကြပိတ်ပိန်အောင်အမောင်ထုညမှာမီးဖန်အိမ်မိတ်တုတ်တုံနဲ့အဝေးကအမိတ်အိမ်လေးလဲလူမဆုံနိုင်တော့ဘူးမြုပ်ပြလို့ရောင်စုံဖျားလို့တေးသွားတယ်တော်တော်ညံကကြိတ်ကြိတ်တူမစီကားပေမဲ့ပေါင်းစုကလောက်အားကိုရိုးစင်းစွာအလားစင်လို့ကောက်ရိုးပုံမန်တက်မှာညမီပုံဝိုင်းကဖွဲ့ရင်ခရစ်မတ်ညရီမကုံဆုံးစေချင်ခုတော့လေအိမ်ရဲ့အဝေးမှာတနေတော့လေအရောက်ပြန်ကမပြောင်းလဲတဲ့အမေအိမ်မှာခရစ်မတ်သမင်းဝိုင်းမိသားစုလက်စုံຫນွေအောင်မှာ